Eddie. Dun. No, I'll probably have it. Can me with love everything up as long as I want now. Dunma. Hey, long can I get that I want now? Dunma, yeah. Hey, long now. Now, take it from a young girl. Very valuable, no. That's very kind of your I want now. Dunma, yeah. The girl, the can I know, the can I know? Dunma, yeah. Well, leg I need you know. Say, don't you get like me, Connor? Dunma, yeah. You learn again. เออแกเลยแกเลยได้เสร็จแล้วตะมาเออแกเลยเนี่ยแหละก็เสร็จดอกขึ้นไปหมดล่ะตะมาเปียเอ้ยแหละเออตะอยู่ไว้ขนาดว่าเนาะตะมาเปียเอาขันษาไปเสร็จแล้วมั้ยอ๋อขันษาแล้วเอาไอ้หลุดตรงเนี่ยขันษาอะไรอย่างเงี้ยเนาะเอาเอ้ยไปได้แต่ยุบได้เนี่ยได้คราวนี้เนาะหลุดตรงอ่ะแหละมาจะมาเจ็ดลงกว่าเนาะตะมาเปียเสร็จกันตรงอ่ะเลยตะมา แกมีนอกจ้ะรอดิแลกกูเสียบ่ล่ะตะมาเปียบ่ซื้อซื้อเด้ดิแลกก็แลเลยอสิทธิ์แฟอสิทธิ์แฟเนาะดาเอ้อล่ะยกดูขึ้นมาเอาดีนะเอ้ยยกขันษาจักรแลกขึ้นไปตะมามาตาจักรนี่ดอกแกจักรนี่ขึ้นไปเอาดิไอ้ขันษานี่พี่รอคนนี้วิบัติขึ้นนี่ใช่ป่ะตะมาเอ้ยวิบัติยกกู อายุรู้ว่าลาพี่แล้วอาเทมิถั่วแล้วเนาะตะมาเปียคือว่าเมียสิถั่วแล้วยกไว้พอล่ะหอดๆนะถั่วแล้วยกไว้ตะมาบินป่ามาชื่อแต่อนันต์นี่ก็ยาตาฤาจ้าเสียฤาก็มีเสียฤาก็ดาไข่มาแล้วเนาะตะมาเอ้ยสวยยกสิเนี่ยอ๋อเนาะตะมาเอ้ยแล้วสรเอ้อล่ะก็รู้สึกอเสขันธ์ฤาจ้ะเนาะตะมาเสขันธ์เนี่ยเว้ยเปลี่ยนออกมา จุดๆแล้วก็สึกแกลงถ่าเลยสรุปเสียเอ้อจุดๆดิชาซาเสียตะคู่แกอยู่ซาได้เลยสิจุดๆไอ้เนี่ยน่ะพี่บอกว่าหอดๆเอาสุดีแล้วก็ซวยเนี่ยเอาสึกก็ซวยเนี่ยตะมาเปียไอ้รอไอ้หลุมเยอะก็ซวยเนี่ยล่ะสึกไม่มีไม่ชินซวยเนี่ยบ่ตะมาเปียเอาเนาะตะมาอะตะนี้เลยไม่อยากเอาเดี๋ยวด่าเลยไม่อยากเอาสึกไม่มีไม่ชินบ่เนาะซวยนี่ตะมาซวยเนี่ยบ่ ได้ไอ้เลยหยิบชับไปเลยอ่ะล่ะตะมาก็ชับได้อ๋อเปล่าเนาะตะมาไอ้ซวยนี่แหละหาก็ซีบเปียซีบเปียครับตะมาเปียอ๋อซีบไปแล้วก็แกเล็กก็ไม่จําล่ะจําแน่แล้วมาซวยน่ะก็ซีบไปทันเนาะหอดๆเปียแล้วก็จําน่ะเว้ยตะมาเปียขันธ์ตาไว้หมดล่ะตะมาเปียขันธ์ตาไว้หมดล่ะตะมาเปียเตียวมันรู้มันรู้ยุคกันแล้วเว้ยอสิทธิ์ดอกนี่มันไกลกันแล้วแล่แล่เว้ยตะมาอสิทธิ์ดอกนี่แก่แล้วดอกแล่แล่เว้ย ไอ้ดอกนี่ก็มาปีนี่တော့แหละแล่แหละเอ้ยเล่นแหละตะมาเออจุลวะนี่พี่รออายุโกด้วยพี่รอกายญาด้วยพี่ใช่ตะมากายพี่ใช่ตาหรือว่าหมดล่ะกิริตาเว้ยถูกต้องพี่เพราะว่าเนาะตะมาพี่กิริตาสรเอ้ยกายญาเนี่ยอภพมาตะมาวันนี้พี่รอดิอเสยะอสวยได้เว้ยตู้เลยเสยออกมาหมดล่ะถูกต้องพี่แล้วพี่นอกถ้าแล่ทับพี่รอดิหาโหลดออกมาหมดล่ะ เออไอ้หลุมမျိုးโหลดาทุกข์ขันธ์ตันเนี่ยเสียอ๋อเนาะตะมาขันธ์ตันเนี่ยแลบีรู้สึกเนาะปกติขันธ์ได้ไม่ရှိတော့ဘူးလေတမမရှိတော့ဘူးปกติขันธ์ได้ไม่ရှိတော့တဲ့အတွက်စိတ်အစိတ်လို့ခေါ်တာဆိတ်ခန္ဓာဖြစ်အောင်ဆိတ်ခန္ဓာဖြစ်တာဒုက္ခဖြစ်ဆိုရင်ဝိဘက်ဒုက္ခဟာအတွက်မဆိုလွန်ကျူးချက်တည်ဆိုဝိဘက်ဒုက္ခဝိဘက်ခန္ဓာလို့ပြောအောင်ဟောတော့ဟုတ်တယ်ဟိုအဲ့ဒါဖိတ်တော
တယ်ဆိုတာတမအဲ့လက်နဲ့စားတာဆိုတော့ဒါလောကဘောဟိုဟိုရဘောလေနိုင်ယူပါဘောနော်တမပြအဲ့အဲ့ပြီးသွားလို့ရှိရင်အဲ့ယူပါတဲ့အတူကလည်းဝေဒနာလည်းဖြစ်တယ်ဒိညာလည်းဖြစ်တယ်တင်ခါလည်းဖြစ်တယ်ဝိညာဉ်လည်းဖြစ်တယ်ဟုတ်နော်လက်နဲ့စားကြယူစားတာကိုဝေဒနာလည်းရှိတယ်တမဟုတ်ခံစားချက်လည်းရှိတယ်လေတမအဲ့စားတယ်လို့ဖတ်သားချက်လည်းရှိတယ်ဟုတ်တယ်ရှင်အဲသူ့တုံ့ပြန်တာပဲလို့ဆိုတာဟဲ့လေသင်္ခါရလည်းရှိတာပဲဟုတ်လားတမန်ပဲသူ့ငါတို့အဲ့လိုစားတာပဲလို့ဆိုတာသိတာလည်းပဲဝိညာဉ်လည်းရှိတာပဲဟုတ်လားရှိတယ်ပြအဲ့ပြီးတဲ့ခါကျအဲ့ဒါဆွဲနေတာဒီလက်ပါတမန်ဒီလက်မှာဆွဲနေပြီလို့ဆိုလို့ရှိရင်တခါအာယုန်တွေကိုတွေ့ပြန်ပြီတမန်ပြအာယုန်တွေကိုတွေ့တဲ့ခါကျတော့ဒီအဆွဲနဲ့ပဲသူ့ကိုကြည့်ပြီသိပါမဟုတ်လားသိမှာတမန်ဟဲ့အဲ့လိုဆိုတော့ဒါဆွဲနေပဲဒီမှာလို့ဆိုတဲ့ခါကျတော့အတိလွဲသွားပြီနော်
တမဖြစ်အယုရဲ့အမှန်နဲ့အတိအကျတော့ပါပြီတမဟိုဘာလို့ပဲမြေသူကြီးတွေဟာမြေသားတယောက်ကိုမြင်ပြီတမဖြစ်မြေသားတယောက်မြင်ပြီဆိုရင်အရှိတိုင်သိတာဆိုရင်အော်တော့ချုံဝန်းလာပါတာပဲလို့မြင်တာပေါ့နော်တမတန်ချင်းကြည်စင်တာပဲလို့မြင်တာပေါ့နော်တမဖြစ်အဲ့လိုမဟုတ်တဲ့ဟာချစ်ချာပဲလို့မြင်သားပြီဆိုတာဗျာနော်တမဖြစ်อายาอยู่เสียเว้ยบ่เนาะตําครับย้ายเสียเว้ยลูกเรียนซะล่ะตําครับถ้าซื้อတော့ตีเล็กอ่ะไปจันเนี่ยไปจันเนี่ยเสียเนี่ยเรียนได้อเมียบ่ตําครับโหล่ะตําครับตะเกลือไอ้ชอบโหลับไปเลยญาติเดียวเรียนแล้วเว้ยโหล่ะเนาะตําเล็กก็ตาตําเลยตันเนี่ยตําครับผู้เยอะก็ตาเนี่ยรู้สิโหล่ะเนาะตําครับကြည့်တော့အဲ့လိုမြင်တော့ဘူးတမဟောသူကတော့တော်ပြည့်ပြည့်ချုံစားပါတဲ့သူပဲလို့မြင်တာပေါ့နော်တမဗျာဥပမာပြောကြဆိုဆိုရှင်တမအဖုံးတို့ရုပ်ကိုတမဟာဘာနဲ့ရင်တို့မြင်တယ်ပေါ့တမဗျာသူတို့ဖုံးတို့လှပါတယ်လို့မြင်တယ်တမဗျာလှပါတယ်လို့မြင်တာကြိုက်ရှာလို့မမြင်ဘူးတမဗျာဟုတ်တော့ဒါအစွဲမရှိလို့ပေါ့နော်ဟုတ်တယ်ဗျာဟောဖုန်းတော့ရုပ်ကတိတ်လှတာပဲဟောအဲ့လိုပေါ့နော်အရှင်ပြတာပဲလို့မြင်တယ်တမအဲ့ဒါတကယ်ဆိုသူ့အရှိအတိုင်းထွာအတိုင်းမြင်တာမဟုတ်လားဟုတ်တယ်ဗျာအဲ့လိုဆိုသူတို့မကြိုက်ဘူးလေတမဗျာသူတို့ကတတာတို့ပါလို့ဆိုတယ်မထဘူးမဟုတ်လားဟုတ်တယ်ဗျာဟောဖိဖိသာမရှိဘူးတမအစွဲနဲ့မြင်တာမဟုတ်လို့နော်တမဗျာသူ့အရှိအတိုင်းမြင်တာဖြစ်တော့နော်တမဗျာဟောလို့အရှိအတိုင်းမြင်တာတော့ဆိုရင်သူကတစ်ခါမြင်ရမယ့်အစွဲအာယုဝဟိုလေခံစားချက်အာယုဝအင်္ဂါရှိသေးတယ်မလားရှိသေးတယ်ဗျာအဲ့ဒီအာယုဝအင်္ဂါအစွဲမပါပဲနဲ့ဒီဘက်ခန္ဓာဝိညာဉ်ခန္ဓာလည်းခန္ဓာလည်းခန္ဓာခန္ဓာဝိညာဉ်နဲ့ခန္ဓာပဲဖြစ်တယ်လေတမဒါပြောလို့ဆိုတော့သူကအလုံးလုံးမထားလို့ပေါ့တမဗျာဆွဲစရာမာယွဲ့နဲ့အလုံးလုံးမထားလို့ပေါ့နော်တမဗျာမာယွဲ့နဲ့အလုံးလုံးထားလို့ရှိရင်ကတော့သွားတော့အောင်ကြီးရပဲချစ်ကြပဲဟိုတပြင်းနေမှာမဟုတ်လားတမဟိုခံစားကြပဲလို့အစွဲနဲ့ပဲရဝေနာပညာနဲ့ခရဝေဉာဏ်နဲ့ဖြစ်နေမှာနော်တမဗျာအဖြစ်နေလို့ရှိရင်တော့ကျွတ်တို့တစ်ခါထပ်မြင်လိုက်လို့ရှိရင်လည်းဟောချစ်ကြလေးပဲခံရတော့သိပဲကြပဲတဲ့ဟောဒီလိုမြင်မှာမဟုတ်လားဟုတ်တယ်ဗျာအဲ့ဒီမြင်ကဘာလို့မြင်တာဆိုတော့ဒီအစွဲနဲ့မြင်တာအစွဲနဲ့မြင်ထားတာတမဗျာဟုတ်ပြီသူတို့ကတရားရသွားပြီဆိုတော့တမဗျာအတရားရသွားတဲ့ခါကျဘုန်းတို့အလွယ်ဒီအစွဲအဖြစ်မဖြစ်ဘူးဘုန်းတို့ပေါ့နော်တမရှိတိုင်းပဲသူကဆက်ဆံနေပေါ့နော်တမရှိတိုင်းဆက်ဆံတဲ့ခါကျတော့ဟောဝိဝေကြတော့လည်းပဲရှိတိုင်းဆက်ဆံတဲ့ဝိဝေဖြစ်တာပေါ့နော်တမရှိတိုင်းဖြစ်ဆက်ဆံတဲ့ဝိဝေဖြစ်တဲ့ရုပ်ဝိညာဉ်တရားတွေခရဝိညာဉ်ဖြစ်နေတဲ့ခါကျတော့အာယုတစ်ခုကိုတွေ့ပြီလို့ဆိုလို့ရှိရင်အဲ့ဒီအာယုကိုလည်းပဲရုပ်ဝိညာဉ်တရားတွေခရဝိညာဉ်နေပြီးတော့အဲ့ဒီကိလေသာဖြစ်တယ်ရုပ်ဝိညာဉ်တရားတင်ခရဝိညာဉ်ကတမပန္နာပဲမြင်ပါတမဖြစ်ဘန္နာမမြင်ဘူးပေါ့နော်တမဟုတ်အဲ့လိုဖြစ်သွားတယ်လို့ပြောပါပေါ့နော်ဒါကတော့တကယ်ကိုဆက်ဆံရတာတမအတော့ကိုကောင်းတဲ့အရာလို့ပြောပါပေါ့နော်တမအဲ့ကြောင့်မို့မန္နာပဲမြင်တယ်မန္နာပဲသူကအစွဲလည်းမရှိတော့ဘူးဆိုတော့ခါကြဒါဆိုရင်ဝိဘက်မရှိတော့ဘူးလို့ပြောပါပါနော်ဟုတ်ကောဝိဘက်မရှိတော့လို့တော့မပြောဝိဘက်ကတော့ဝိဘက်ပဲဝိဘက်ကတော့ဝိဘက်ပဲအစွဲဝိဘက်မရှိတာအစွဲဝိဘက်မရှိတာတမဖြစ်ကိုကမြင်တာအဲလုံးနဲ့ဆက်ဆံအစားဆုံးဆက်ဆံတော့ကြတယ်ကအစွဲကံနဲ့ဟာလည်းပဲမဆက်ဆံဘူးမဆက်ဆံခဲ့တော့တမအစွဲဝိဘက်ကမဖြစ်ဘူးတမဖြစ်အစွဲဝိဘက်မဖြစ်တော့လည်းပဲနောက်ထပ်တွေ့တဲ့အခါကျတော့လည်းပဲအစွဲကိလေသာမပေါက်ဘူးအမှန်တိုင်းကြည့်တာပဲအမှန်တိုင်းစိတ်ပဲပေါက်တော့တာမဟုတ်လားဟုတ်တယ်ဗျစိတ်အမှန်အမှန်တိုင်းစိတ်ပေါက်တဲ့အခါကျအဲ့အမှန်တိုင်းစိတ်ကဩတခါအလုံးလုံးတော့ပဲဆိုလဲအမှန်တိုင်းပဲလုံးတော့မဟုတ်လားတမလူစီရဲ့ကာယဝိဘယ်ကြည့်တာရဲ့ဆရာကြီးငြိမ့်သွားတဲ့ကံနေငြိမ့်ထားတဲ့ဩအလုံးပဲပေါ့နော်တမအဲ့ကျကရိယာလို့ပြောလို့တာပေါ့နော်တမကရိယာပေါ့လို့ဆိုလုံမလုံကျူးလို့ကရိယာလို့ပြောတာဩတမဟုတ်နော်တမလွန်ကျူးလို့ကံမလွန်ကျူးလို့ကံဟုတ်တယ်ဟိုကကရိယာရဲ့ဝိဘက်လို့ပဲပြောပါမယ်ဆိုတော့ပြန်ဖြစ်မှာပဲတမဟုတ်တော့တမကရိယာမှာရောဒါဖြင့်သူ့မှာဥရောမဖြစ်ဘူးလားလို့ဆိုတော့ဆိုကြပါစို့တမခြေတစ်ခုတောက်လိုက်တယ်တမကျဲလို့တောက်တာမဟုတ်တာနော်တမဗျာကျဲလို့တောက်တာမဟုတ်တဲ့အခါကျတော့သူ့ကိုဝိဘက်ဖြစ်ဘူးလားဆိုဒီစိတ်တောက်ပါဟာဒီစိတ်တောက်ပါဟဲ့ယောဂဗျာပြောက်ပါလို့ဆိုပြီးတော့နော်တမ
ซีต้าวฉินน่ะตะมาไอ้ต้าวฉินน่ะแจรุต้าวฉินน่ะบ่ฮู้เลยตะมาเพียไอ้แจรุต้าวฉินน่ะบ่ฮู้တော့ต้าวยะเบยงาปั้นๆต้าวฟ้าเปียดิเสียบ่ต้าวลุบ่ผิดฮู้ลุติดากว่าละวิบัติเบยพอล่ะถูกเด้เพียไอ้นี่วิบัติกะตะมาตะกาอายุด้วยซีโอด้วยเปียเบยตะมาซีด้วยတော့ละไอ้ดิซีอ่ะတော့ต้าวบ่ผิดบ่ยาสรอกตะมาဟုတ်တော့လားเนาะတမအဲအဲ့ဒါကိလေသာမဟုတ်အမှန်သိပဲပေါ့တမသိပဲတမပဲဟောအဲ့လိုဆိုတော့လဲဟောဒီသေးကိုကောက်ပြီးတော့တောက်တာပေါ့เนาะတမပဲအဲ့ဒါလဲအမှန်တောက်တာအဲ့ဒါလဲအမှန်တောက်တာဆိုတော့ကိရိယာပဲဟုတ်ကိရိယာပဲဟုတ်တယ်အဲဆိုလိုတာတော့ဝိဘက်လည်းဖြစ်တာပဲတမအကိလေသာလို့ဟာမျိုးစိတ်လည်းဖြစ်တာပဲစိတ်လည်းဖြစ်တာပဲဟုတ်တယ်အဲတကယ်ကံလို့ဟာလည်းဖြစ်တာပဲဟုတ်တယ်တမအဲ့လိုဆိုတော့အမှန်တိုင်းသိပြီးအမှန်တိုင်းမန္တန်ကိထားတယ်မန္တန်ကိထားတဲ့တိုင်းနောက်နေ့တွေ့တွေ့ကြအာယုကြောင့်လည်းမန္တန်ပဲတည်တော်တယ်ဟုတ်ဆိုဝိဘက်နဲ့တည်ရတာဟုတ်ရတော့တမပါဗျာအဲဝိဘက်မှာမှာသက္ကုသောတာခန္ဓာစီဝကာယမနာရရှိရပါလားတမသက္ကုသောတာခန္ဓာစီဝကာယမနာဆိုတာဓာတ်6ပါးပဲခေါ်လားတမအဲ့ဒါချက်ဓာတ်6ပါးဝိဘက်မှာပဲရှိတာတမအဲ့ဒီဝိဘက်ကဆွဲတယ်အဆွဲခံတာဝိဘက်ကြီးဖြစ်နေပြီဆွဲရတယ်တမဟောတိရဲ့ခါကြောင့်လဲဆွဲဝိဘက်ကြီးတိတာတိတာဟုတ်လားတမပြန်ဥပမာလို့တော့ဆွဲရစကြပါဆိုဟာတောက်ခရတော့တော့ဆွဲတော့တဲ့ပါတော့ခင်တင်းတော့ခင်တင်းတော့ဆွဲရဒီမောင်မြင်လေးပွင့်နေပြီဆွဲအမလီလှလိုက်တာဘာဖြစ်လဲညာပြည့်ဟောတိရမဟုတ်လားတမဟဲ့အဲ့လိုတိရာသူတို့အစတော့ကြရဒီဘက်ကိုအလှအဖြစ်နဲ့မြင်ထားတာတမပြန်လာနေပြင်ထားတာကွာလွန်တာပဲဟုတ်လားတမပါဗျာပန်းတော့ပန်းတိုင်းထွားတိုင်းရှိအောင်တမအဲ့ဒါကိုလာတယ်ပြင်တော့ဟောတို့ဝိဘက်ကဖြစ်ရောတမဝိဘက်ဖြစ်တော့လဲနောက်ထပ်တစ်ခါဘာအာယုတစ်ခုနဲ့တွေ့ပြမယ်ဒီဝိဘက်မှာလာတွေ့ရတော့တမဒီဝိဘက်မရှိရင်တွေ့ကိုမတွေ့ဘူးတွေ့ကိုမတွေ့ဘူးဟုတ်တော့တမအဲဒီဝိဘက်ရှိပြီပဲလို့လဲအဲ့ဒီဝိဘက်မှာဒါထိခိုက်လို့မျက်စိကသွားတယ်ဆိုရင်သူမမြင်ဘူးတမနားထိုင်သွားတယ်ဆိုရင်သူမကြားဘူးပေါ့နော်တမပါဗျာအဲ့လိုပဲသူသူပြောစားနဲ့ပဲကြားတော့မှာမနာနဲ့ပဲကြားတော့မှာဟုတ်လားတမအဲမနာနဲ့ပဲပြင်ရတော့မှာဒါတော့ဘယ်လိုလှတယ်ဘယ်လိုကြီးတယ်ဘယ်လိုသေးတယ်ဆိုရတယ်တမအဲဝိဘက်နဲ့ပဲကြောက်တော့ခိုင်ပါပဲတမပြန်အဲ့လိုဆိုရခဲ့ကြတော့ဒီကာဝိဘက်ကိလေသာကတော့လဲနေတာပဲတမပြန်ကာဝိဘက်ကိလေသာမှလဲတာမဟုတ်ဘူးတမကံမဟုတ်တဲ့လူဖြစ်တယ်လေအခုလဲနေနေတာပဲအဲလဲနေဘယ်လိုလဲပဲအကံဝိဝကိလေသာလဲရမျိုးလို့ကံထိုက်တဲ့ဝိဝကိလေသာမျိုးလဲရမဟုတ်လို့ရှိရလွညင်းချတာဟုတ်လားတမပါဘာမကိုအပူလိုရလည်းမရှိတဲ့ခါကြတော့နော်တမဒါပဲတကယ်ကြတော့တမပါတကယ်တော့အဲ့ဒါကိုလူတွေငြိမ့်တယ်လို့ဆိုရလည်းမသိဘူးတမပါအဲ့ကံဝိဝကိလေသာလဲနေတာဆိုတော့ဒုက္ခရောက်တယ်လို့ဆိုရလည်းဒါပဲဒီဒုက္ခဘယ်လိုသိလဲတမမသိဘူးဘာလို့သိဘူးနော်မသိဘူးအဲ့ဒါဟာတကယ်တော့တမအလူမဒီလိုလဲတာတော့လဲကြပါရဲ့တမပါဗျာဟိုဆေးဒီဆေးဟာဖျားရယ်ဘာလို့ဒီလိုတော့မှားလို့ခါဟုတ်လို့လားနော်တမဒါတော့ဖူးလို့သိတာပေါ့နော်တမပါဗျာတော့ဖူးလို့သိရခါကြအဲသူသိရသူချွာကြံခဲ့ရနော်တမဒီဘက်ဖြစ်တာပဲအဲ့ဒါတမเออวาระที่เราตอกได้อ่ะล่ะพยาธิในขันธ์ตาตรงอ่ะถูกเนาะตมตู้ตอกไล่ได้ขันธ์จากว่าญิงซะญิงไว้โหตะเนี่ยไอ้หลอดีโหวอกดาหน่ายตาที่ก็ถุตุลุดาล่ะตมพี่ตู้ดาတော့ดีซี้ตอกไล่ได้เสียตมเออดีโยคะเราบ่เปี่ยวตาตมไอ้อายุจอที่ได้หาတော့เปี่ยวไปเปี่ยวตาบีลุเสียขันธ์จาดีซี้ก็ตมตาเปี่ยวเตลอกว่าดิบတော့อวุธขันธาอติตายหรอล่ะติมาเปียติตายได้ครั้งจ้ะดาวถ้าไอ้ลุดาล่ะสิเสฮะเอาเจ้าที่ได้เสียเนาะดีซี้ตอกมาเว้ยฮะลุพอถ้ากิริตาผิดมั้ยฮะอสวยผิดมั้ยฮะอสวยไม่ผิดหูเนาะติมาเปียไอ้ลุติได้ได้ครั้งจ้ะดีซี้ก็ตอกขึ้นเด้ติมาดีซี้ตอกมากูผิดมั้ยเนี่ยฮะดากิริตาไม่ถูกหูเนาะติมาเปียအလိုတော့ဖျားပြအောင်ဒါဒီလိုမျိုးခေါင်းထူတာမျိုးလားပြောင်းပြောင်းလို့လေအဲအဲ့လိုဆိုတဲ့ခါကျတော့အဲ့ဆေးကိုကိုယ်နဲ့မရှိဘူးမလို့လေအဝယ်ခိုင်းတမရှားပြီးတော့ပဲတောက်လိုက်တာပဲဖြစ်လာဟုတ်တယ်ဗျအဲအဲ့လိုမျိုးလို့ဆိုတော့ဒါသူကပုံမှန်ပဲလေဒါတမဗျာပ
不满是吧？阿拉都看不起我嘞。对吗？不过阿拉都看不起他吧？对吗？哎，他呗，就是这个家了，家底下细细的吧，呀。好吧，阿拉没地了。他里呗。地啊，水我水嘛没地了，看水个嘞，库嘛库水了，没库得看家了，他不会阿妈露天他的，有没声音呢？阿妈天天喊的，完了后阿妈妈没地了的。好的，露台呗，皮呀呗。对吗？皮呀。好露是喏。偏你比如偏嘛，虽然第六年的虽然哈，第六批的虽然哈了，对吗？好了，虽然虽然呗，批的虽然叫了，虽然比较批罢了，批的我嘛，要你要其他的呢，对吗？批，俺要来说批啊，我的，好批，批完出来看见了，他我的虽然不批的，我批完了，我的，对吗？那他的苦在上来，啊，那他的苦，这个路吧，多，还来印尼的先上来耶，对吗？对，我比较要到我啦，都蛮衰啦，喂，喏，都蛮衰。他给了多少？你比如，啊，可能话，我也找不到啊，都也算算了，我啦，都蛮衰。我找别的留学生，喏，好对对。哎，哎啦，他给家衰了，我啦，好对对。第一衰是了，前年底的给家他小娃他，对嘛？哎，我们去年了，出了夸张了，比方呢，对嘛？哎，夸张的，他又不是了，第一衰我飘到，好啦，好对对。哎，第一次票没吹到，第一次啊，我就批到是穷来了，穷我样子搞的哈了，批到嘛，批到嘛，穷你妈了，没见你还有那什么，穷你妈无聊，我批到好了，我他哎啦，这开价了哦，蛮厉害的，好了，对嘛对，啊，如果票不吹到，可那个那个那边了，对嘛，第一个啊，这票票那的卡嘞，对啦，来你个啊哩，对嘛，那你还来呢，对嘛。哎，来呢，要不是喏，都看咱的也没好点对，对吗？都咱的也那么表了，对吗？我讲来呢，还蛮好的嘞，对吗？哎，来呢，问你一点，来问你一点，对吗？哎，都看咱的也那都要表示啊，好多嘛，对吗？都看了脾气了，慢慢喏，对吗？兄弟嘞，我哥，对吗？哎，来我那家里去，没花的回来，天天回来，对吗？那里最偏了，好啦。好对的。啊，那一年别人哈最那啥嘞，几里几里来最的嘞，好多了，对吗？对。第最的几里一路才第最不比也怕么啦？好对的。小比也怕我呢。对吗？小比来就钱啊了呗，为啥还不啦？对吗？对。我那地方的，那么小多。对吗？啥的手提我他还不要。哦。哎，俺那边都不讲了，我那。对嘛，他讲的没洗头的。我自由的啊，都。都嘛，我小了一出来啥我洗。哦。和我小段路，第几把你要第几把？第几把了？我讲你也我那。对嘛。讲到阿里去跑阿里马去。对嘛。一不嘞，我那李兰就带过来。对嘛对。哎，他讲我。他讲那要不要了？那野秋来了，对吧？不要那个讲，好野秋了，都是野秋家来了。哦。好野秋的家了，那野春天天啥变化都一来一往，高。对吧？那又看见了，我就说，老头我已经写了多少嘞？对吧？一天写了呀，在一个地方写好。对吧？又不像，可能那在野里头、木里头。对有在被钓鱼在养哪里？对吗？被水了，搞不上被喂。对吗？哎，后来你嘞，搁那墓里嘞被喂了，完了。对吗？墓里敲的完了，没敲的。对吗？哎，喂了我光，都摇来点路苗，摇你不没路。对吗？喂来的。哦。喂来的水，哎，菜泥啊，完了。对吗？各种菜泥啊，这菜泥洗啊。对吗？主要拉腰的，哎，腰腰那么厚，对吗？你看拉奶奶，也得慢慢腰呢。哦。我们地拉了，那边的。对吗？地拉了是那内部一撮，看一个人表来一撮。对吗？到拉了压的。哦。那我那都能过年家那一个人要吃点撮，到拉了不好。对吗？一个没洗过来看见嘛，不会断来。对。而且我稍微才会啦。哦。够细的。哦，过路就拿表，有水，然后你家洗的呀吧？哦，哎，是不？
အဲအဲ့ဆိုင်ကအဲ့လိုပြေးလာပြီဆိုရင်တမပြေးလိုက်တဲ့ဆိုင်ကဒါဘလောက်တန်းတယ်ဒါဘလောက်တန်းတယ်ဒါဘလောက်တန်းတယ်ဆိုရှူတာပဲလေတမယူပြီးတော့အဲ့ဟာတွေကုန်ပတ်စံတွေပေါင်းလိုက်ပတ်စံတွေပေါင်းလိုက်ပြီးသွားလို့ရှိရင်အဲလူကြီးတာယူဆိုတော့တို့အဲ့ခိုင်းတော့တမဘာယူလဲဆိုရင်အဲ့ဆိုဘလောက်ကုန်တာပြီတမဘာယူပြီဆိုရင်အဲ့ဆိုဘလောက်ကုန်တာပြီတမဘာယူပြီဘာပေးလိုက်ရတာတော့အဲ့ဆိုဘလောက်ကုန်တာပြီတမအဲ့ဝိသတိပေါင်းပြီးတဲ့ခါကျအဲဝိနုပ္ပစံကုန်ပြီတော့ခိုင်းတာပါနော်တော့တို့ယူချင်တာယူပြီးပြီပဲပိဿံကျမ်းနေတယ်ဆိုတော့ပိဿံကျမ်းနေတယ်ဆိုရင်တော့ယူဟာတော့ပါရှိတယ်အဲဒါထိုက်မှန်တော့ကိုလိုချင်လို့ရတော့မဟုတ်ဘူးတမပြေလိုချင်လို့ရလို့မဟုတ်ပဲแกอยู่ด้วยยาได้แกยาได้แกเลยบอกเลยชินดาวปะสันไม่อยู่แล้วปะสันไม่อยู่แกก็ว่าแล้วละค่าไปจ้ะตรุต้งต้งแกไม่ใช่ไม่ใช่ตรุต้งจ้ะอืมเออแล้วสุดแล้วขาจ้ะรอแล้วโอยนี่เลยอยู่ล่ะเว้ยอ๋อขวัญนี่เลยอยู่ล่ะเว้ยอ๋อเออบ่เนาะจ้ะจ้ะเออโอยนี่แกมาอีดิสัตว์แท้ๆไปโชว์ละจ้ะนี่นี่ก็ดิฉันเลยเฉยเลยไอ้คาจาวะอ๋อนี่ก็ปูล่ะปูอะปูเนี่ยก็อเมปูเลยว่ะอ๋อปูไม่เอี้ยหรอฉันน่ะเออนี่หรอนี่นี่เอาชีไม่ชื่อได้เนี่ยหรอไม่ชื่อตลอดเว้ยอ๋อถ้าสมมุติอาฉันเนี่ยเฉยๆว่าเลยนี่บูชาแล้วลงอ่ะลงอ่ะปีเลยลงอ่ะอืมรู้ว่าชื่อขนาดมาอ๋อအဲကျုပ်တို့ဒီခါတော့အခံကိုပေးရစင်ဒီခါတော့မမျိုးရှိပါဘူး။အော်။ရှင်းနေပါလေရှိပါပဲ။တင်ပါ။တော်ရည်ကျပါဆိုတော့လေ။တင်ပါ။အဲခါကြတော့ဒီဘိုးလည်းမရှိဘူးရေလည်းချိုးဒီတိုင်းတင်ရပါပဲ။ဘာတော့အေးနေတဲ့ချေတော့လည်းအနက်မထွက်တာတည်းတကြီးဟုတ်မှန်းနော်ဟုတ်တယောက်တယောက်နာနေဆွဲပြတာမရှိဘူးကြည့်လို့ဘုဘုကတော့ကြာတာ3ညလား4ညလားအဲ့ခါတည်းတစ်ခါမှရေမချိုးဘူးဟုတ်တော့အေးစိတ်နေရပဲရေကိုင်းနေရလဲဒီချိန်မှာ6ညလည်းရှိသေးတယ်အိမ်ဝင်ထဲမှာစီးနေတာဟုတ်လားတယ်မှာရေကရေတန်နေကြားရတယ်ကိုချမ်းနေเสียแล้วยีรันแล้วจ้าเนี่ยเหรอเว้ยจ้าเนี่ยเอ้ยยีเพนาเล่มาหยั่วเลยโหเออไอ้หยั่วยอกแล้วไอ้ตะเหี่ยวเนี่ยเมียน่ะโหไล่ดิถ่าแล้วไล่ดิถ่าไปแล้วไอ้เหี้ยซี้จ้ะเว้ยตะมาออกซี้อ่ะโหเนี่ยเดี๋ยวอเนกซี้อ่ะแค่จ้ะตะมาไล่มันบาเว้ยเนี่ยซี้อ่ะไม่ใช่ปกติซี้อ่ะไม่ใช่อูยเตียอ่ะเปียๆท่านนี่นี่สรတယ်မအဲလိုက်မပါပဲတဲ့ပြစီညာပဲတယ်မအဲရောမသိဘူးတယ်မအဲ့လိုဖြစ်တယ်လားလူကအနောက်ထွက်ဘူးတယ်မနည်းနည်းပဲလူအနောက်မထွက်ဘူးကြာတယ်မရုပ်သူကြီးကလေးတယောက်ရှိရဆက်လေကန်းတယောက်တော့ရှိရမှာတယ်တယ်မအာတော့တဲ့အပြူဟောအပြူဟောလည်းဘုဝင်မဝင်လို့ဖြစ်သေးပါဘူးဝင်တော့ဝင်ပြီပေါ့နော်တင်ပါဒီမှာတိန်လုံးကိုသူကနှုတ်ညားသွားတယ်ပေါ့တင်ပါဒါတွေကိုနှုတ်ညက်အပြည့်ရခါကြတော့ဒါအဲဒီတို့တဲ့ပေါ့ဒါပဲလေအညလည်းညားတယ်နေလည်းညားတယ်ဆိုတော့သူကနွားရင်းကနေနေရတာနှုတ်တွေပါတယ်ခါရတာအဲ့ဒီအနာမယ်နာမယ်နှုတ်နာမယ်ဟုတ်တယ်တယ်မ။ဒါမရှိဘူး။လူရဲ့ကိုယ်ကထွက်တဲ့ဆိုးရတဲ့အတန်းမရှိဘူး။တယ်မ။ပြုလို့စီမှာမျိုးသူမျိုးကြီးဆိုရင်အဲရေနှိပ်တယ်ဟော။တယ်မ။သူတို့ဝီစီတွေကနေပြီးတော့ရေထွက်အောင်ထွက်တာလေးရခုခုဆက်ကလေးနဲ့လောက်တော့တောင်းထွက်ဦးကြီး။တယ်မ။နင်းနေပဲထွက်တာ။တယ်မ။နေရတယ်ဆိုဘောတော့ဘောနော်။တယ်မ။တယ်ရတာလေ။အဲ့ကြတို့ရတယ်ချွေးရပါတယ်ထွက်ပါမလားတို့အတန်းနေနားမယ်ဟုတ်တော့အဲ့လိုပဲအဲ့ဘေကွာအဲ့လိုပဲရှိချင်းရပါတော့တော်တော်ဒီဘာဝတီကိုဆက်လဲအဲ့တိုင်းပဲအဲ့တို့တော့တက်ကြတယ်တမ
ตัวมันจะดอกบ้างเลยตัวมันช่วยเธอช่วยเธอเออถ้าเกิดว่าเดี๋ยวเราจะมาตั้งแต่แบบนี้จะดูเองเนาะตัวมันเออเราจะขายอาทิตย์ไปแล้วก็ได้ขายจะดูก่อนนั่นเท่าไหร่เออเราจะขายได้ขายจะว่าโอ้เราดูว่าเป็นบ้านอะไรเช่นนั่นเท่าตัวเราเนาะตัวมันอะไรเท่าไหร่สิบดีไปเลยเบี้ยวได้ไหมนั่นแน่ว่าล่ะ ไอ้อันนั้นเนี่ยมาช่วยดีเลยมาดีขนาดกูเลยอาสาทาร์เรสิกดีช่วยเนี่ยดูทุกอย่างเลยเจ้าเขาบอกไอ้ข้าจะมาจะมาอะไรก็ได้ไอ้ดูเนี่ยมาสิกดีไม่ใช่หรอมาเขาด่าไว้เขาเด็กกูเองนะตัวเราดาวก็กิลิดาดีชาติกูเขา จำมาเพียตั้งแต่กิริยาดูลงขนาดเลยเลยจำมาเพียตั้งแต่ลงมาขนาดเลยเขาเด้อจำมาเออบรรลุยูรู้สุรเชษฐ์กามอบเป็นยาวคุยเลยจำมาตู้ปีเลยจำมาตู้ปีราบะปีราเป็นตู้ปีราสุรลุยูราบะจำมาเพียปีได้ได้ปีได้ได้ปีราเป็นตอนตักปังเลยสุรลุยูเลยจำมา เออไอ้ลูกมีโอลีบอนนะเออแล้วสิเนาะดูเงาแบบเชี่ยวเราเบียมาสิเนาะกูย้ายอยู่เจนโอเบียสิเนาะเออแล้วฟ้าเออโอ้ย้ายอยู่เจนโอเบียสิเนาะเบียถ่ายกูโอเคย้ายอยู่เจนโอเบียสิเราขยันรอลุงอะไรสิเออแล้วเบียไม่ได้ทว่าเชี่ยวลุงอะไรสิเราเบียถ่ายกูละเออแล้วสิลุงจุ้ยเออลุงจุ้ยสุกัมพีบีเออลุงจุ้ยได้ลุงจุ้ยได้เสียงอ่ะโอ้เพิ่มมาแล้วขันลุงจุ้ยมาแล้วเนาะลุงจุ้ยได้แค่จะตัวกัมพีเมียวเขาเนาะปีนาเราดูว่าโอ้บาร์เราซีได้หรือซีเว่ปีนาเว่ก็เป็นสัปปีนาเลยใช่ไหมเออเราว่าเราเป็นสัปปีนาเราพอพิจิตรอยู่บ้างเราปีนาเฟ่เราเข้าละใช่ไหมเนี่ยไอพิจิตรถ้าบุหรี่เราก็ปีนาเราเฟ่เข้าใจ ไปได้ได้ไปอ่ะก็ล่ะเฮ้ยเสียดอกลูกจูเขาล่ะเพราะเลยหัวได้ไปใส่แค่ทำบูได้ที่เดียวแล้วกูอยากไปนะกูเลยไม่ลงจูเออกูบูมูมูยไปเลยก็สวรรค์เนาะเออไปเสียหัวเนาะพอลงเสียดอกตุ๊กเสียกูดีเยอะแล้วไปอะไรเขาเรื่องอะไร เฮ้ยเสียดอกลูกจูเลยจะไปเอาชาวบ้านเนาะเอาเลยเว้ยเขาจะมาดูช่วงกำมะลีดีเขาให้ใจมาสวยดูดีแล้วนี่ชาเอลเวสเอลเวสเด็กคนสุดเชี่ยไอ้เราจัดเสียวนะครับที่กำมะลีอุ่นเนี่ยเลยยุ่งใช่ไหมใช่ไหมอาจจะต่างเลยเราไปเลยใช่ไหม อ้าวนี่เนี่ยเราใช่ไหมคือพี่อะไรจะสอนเราอย่างนี้ถ้าสุยดีกว่าเลยนี่ตัวพอร์มันนี่ตัวมาไม่ใช่แต่แกก็จะไปอะไปหาโอ้ไม่จะไปเลยไม่จะไปเลยใช่ไหมแต่เมื่อไอ้ดีกว่าเลยเราโอ้ตัวเองเสียใจเนี่ยรู้ปากคอเลยใช่ไหมใช่ไหมเอาเรื่องเราอะไรรู้ไหมใช่ไหมไอ้ดูสิจะไปไปหาเนาะใช่ไหมเพื่อนดูว่างานจะลีจะอยู่แล้วเนาะใช่ไหมเพื่อน ถ้าสุดนั้นดูนี่เนี่ยเราหาลูกไปดูดีตัวเดียวก็ได้ใช่ไหมยี่สิบเจ็ดสามยี่สิบเลยเนี่ยสิบพี่ดอกเราล่ะพี่ดอกพี่ดอกมาไม่ใช่อันนี้เราโตตัวเขาเนี่ยอยู่สามยี่สิบเลยเนี่ยวันนั้นใช่ไหมอีอะไรอย่างคนดูยิ่งอะไรกันเนาะใช่ไหมอันนี้เอาอันไหนเข้ามาว่าจะเอาไหมสุดเชี่ยใช่ไหมอะไรก็จะเอาไหมใช่ไหมอะไรไอ้กบเลียนเนี่ยเนาะ อยู่เลยจ้ะไอ้ที่อาขาแม่ซาตอเดลูอยู่เลยจ้ะจ้ะมาลูกจ้าเลยเนาะไอ้เนี่ยลูกจ้าเลยเพี้ยนลูกน้าไอ้ตัวลูกจูดาวไอ้บ่เนาะจ้ะมาลูกจูดาวมาเปล่าจ้ะมาขนาดโอ้จ้ะมาพี่โก้ว่าไอ้เนาะจ้ะมาพี่ไอ้เขาขนาดโอ้ ยาวบ่ใช่ไหมพี่ขนาดว่าเจนนี่เนี่ยสีดำสีดำดีสีดำดีเปล่าเปล่าเออขนาดว่ามาสีดำเจนนี่เนาะใช่ไหมเออไอ้ขนาดเรา
ဘာဖြစ်တာပါတော့ပုံမှန်လုံးမလုံးတော့ဘူးတမပါဗျာပုံမှန်မလုံးအလုံးမလုံးတာကြီးကဘာချာလဲပြီးတော့အဲ့တက်သွားပြီဟာဟုတ်တော့တမပါဗျာအဲ့တော့မြင်အောင်ပြောဖို့လိုတာရဲ့တော့တမပါဗျာဒါလေးဘာခက်တာလဲမဟုတ်တာကြီးဘူးတော့တမပါဗျာဒီကချက်ကလည်းစိတ်ဆိုးတာတွေစိတ်ကောက်တာတွေဖြစ်လာပြီဆိုတော့လေသူကဆွဲနေတာဆိုတော့အဲ့ဒါနဲ့ပဲတုံ့ပြန်လာတာမဟုတ်ဘူး။သူစိတ်ဆိုးစိတ်ကောက်တာရဲ့အဆွဲရတယ်ပြီးတော့တုံ့ပြန်လာတာ။အဲ့ဒီကဖြစ်ခဲ့တာပါ။အဲ့ဒီဆွဲနေတဲ့ဟာကလည်းဖြတ်ဖို့ရတယ်ခင်ဗျ။ဘာမှမသိသေးခင်ကလေးတော့ကလည်းဆွဲတာလေ။အင်းကလေးလုံးထုတ်ခဲ့ရအပူတွေပေးတာတွေတမအလိုပဲပေးတာတွေလိုးပေးတာတွေလည်းရှိရပါလား။တမဘိုးပေးရင်လည်းအချစ်ဆွဲတမလိုးပေးလို့ရှင်လဲမဟုတ်ဘူး။ဟုတ်တော့လားတမပါဗျာ။ဟုတ်ခဗျာရဲ့မိမာလေးဖြစ်တယ်။တမ။ဘာလို့လဲ Wi-Fi တမ Wi-Fi ရောနော်။တမ။အဲသူ့မိရလဲပိုးလဲပေးတာပေါ့လား။ပေးမှာဗျာ။အဲလိုးလဲပေးမှာဆွဲခဲ့ကြဟောဒါရ။ဆွဲနေတာလား။ဆွဲနေတာ။အဲ့ဒီအဆွဲကနည်းနည်းလေးမှမတည့်ဘူးဆိုရင်တမ။ကထပ်ပြီးတော့ကိုယ်။တော်တယ်ကြီးဗျာဟုတ်တော့လားနော်။ဟုတ်တယ်ကြီး။တကယ်တည်းဆိုရင်တော့အဲ့လိုကိုယ်ဆွဲချင်အောင်တမ။အဲ့ဒါဟာမင်းဟိုဖြစ်တယ်မင်းကိုပျက်စီးသွားစေလို့ပဲဆောင်းနေပြောပါတော့တမပါဗျာကိုကအဲ့ဒီဟာမြင်မှာပါလေတမပါဗျာခန္ဓာကတော့အမြင်ရှိတာတမပါဗျာလဲနေတာခန္ဓာကတော့တမပါဗျာဥပမာမြင်လိုက်တာဆိုဝိညာဉ်ဟောမြင်မြင်တဲ့စိတ်ကဝိညာဉ်ပဲဟုတ်လားဟုတ်တယ်ဗျာအဲ့ဒီမြင်တဲ့စိတ်ကဝိညာဉ်ဆိုတဲ့အခါကျတော့အမျက်စိရှိလို့မြင်တာဆိုတော့အဲ့ဒါရုပ်ပဲဟုတ်လားဟောအဲ့ခန္ဓာလည်းပါတယ်တမအေးမျက်စိဆိုတဲ့အယုတ်ကဟောမျက်စိဆိုတဲ့ပစ္စည်းကယုတ်ဆိုတဲ့ခါကျဟောကိုယ်ခန္ဓာကိုအဲ့အာယောကလာဆွဲနေတော့တမပါဗျာအဲအဲ့လိုဆိုအဲ့ယုတ်ခန္ဓာနဲ့အတူခစားမှုခန္ဓာလည်းပါတာပဲပါစားမှုခန္ဓာလည်းပါတာပဲတုံ့ပြန်မှုတုံ့ပြန်မှုခန္ဓာလည်းပါတာပဲတမဟုတ်တော့လားတော့တမသိမှုခန္ဓာလည်းပါတယ်ဆိုတော့ဟောအဲ့ဒါကခန္ဓာကားပါပဲလို့မြင်ပြီတမအမြင်မီလို့ဆိုလို့ရှိရင်အဲ့မြင်တဲ့ဟာဟိုကွာကြိုက်သွားတယ်လို့မုန်းသွားတယ်လို့တခုဖြစ်ပြီးဆိုရင်မှားပါပြီတော့သားပြီတမကြိုက်စရာလည်းမဟုတ်ဘူးတမမုန်းစရာလည်းမဟုတ်ဘူးမုန်းစရာလည်းမဟုတ်ဘူးတမအဲ့လိုပြောပြရမှာပေါ့နော်တမဖြစ်ဥမာခီခင်ဟိုတော့ခင်အောင်ခင်စိုးလို့ပဲအောင်ခင်စိုးလို့အောင်ခင်စိုးလို့ရတာလေးဆိုကြတော့တမကြက်သားကြော်ပါစားချင်တယ်တမဖြစ်ကဲကျသားကျော်မြင်သူစားရစိတ်ပေါက်လာကျသားကျော်မဟုတ်လားဆိုသူစားချင်စားဟုတ်ဆိုသူအဆွဲမဟုတ်လားဟုတ်တယ်ဗျာအသားကျသားကျော်ကိုဆွဲနေဟာဟုတ်တော့မှာတော့တင်ပါကျသားကျော်စားချင်တော့ဟုတ်တယ်တင်ပါစားချင်ဟုတ်ပဲအဲ့ဒါကြီးကိုဆွဲပြီးမစားနဲ့တင်ပါဒါလေးကတော့စားလိုက်လို့ရှိရင်အားရတော့ဖြစ်ရဲ့ဆွဲဟာမျိုးတင်ပါတခြားဒီဟိရဲ့တစ်ခုကိုဝါစားတာဆိုတာထဲဟိဒီတစ်ခုကိုဝါစာဆိုရင်ကြက်ပါစာလာတော့ဘယ်လိုရတာမျိုးဖြစ်စီလဲဆရာပြောတော့တမအဲလိုမျိုးနဲ့တုံးတပ်ပြီးစားရမယ်လို့ဆရာပြောပြောပြီးကောင်းတာပဲပေါ့နော်တမအဲလိုမျိုးတော့ဆွဲသွားပြီဆိုရင်တော့တမအတကယ်ကြက်ပါဆွဲသွားရင်တမသူ့ဘာဝိရကဖြစ်တမဘူးရဖြစ်တဲ့အခါကျအဲ့ကြက်သားတစ်ခုကိုမြင်ပြန်ပြီဆိုရင်အဲ့ဝိရကမြင်တာနော်တမဖြစ်ဩဒါစားစီစားပါဟာလို့ခါအဲ့ဒါပဲဒီဝိဘတ်နဲ့ပဲရှာကြည့်ရတာလေဘယ်လိုဝိဘတ်နဲ့ရည်ကြည့်ရတာဝိဘတ်ကိုမတည်ဘူးလို့သာပြောရတာတော့တမအဲ့ဒီဝိဘတ်နဲ့ကြည့်ရအောင်ပြုနေအောင်ဟုတ်တယ်စတိတော်တော်လည်းပြုလို့ကြိုက်တဲ့ဟာစင်အဲ့ဒီကြိုက်တဲ့ဟာကိုပဲလက်ရှာနေတာပဲဟုတ်တယ်အဲ့ဒီဝိဘတ်ကိုကြိုက်တဲ့ဟာပဲလက်ရှာနေတာအဲ့ဒါတွေ့ပြီလဲဆိုရင်တွေ့အောင်မတွေ့ရင်လည်းတွေ့အောင်လုပ်တယ်တွေ့အောင်လုပ်ပြီးမရအောင်လုပ်တယ်အဲ့လိုတွေဖြစ်တာပေါ့ဟုတ်တယ်အဲ့ဒါတော့တကယ်ကိုမကောင်းတဲ့ဟာပဲလုပ်တဲ့အရာတစ်ခုလောက်ထိုက်တဲ့အရာတခုပြီးပြင်းပြင်းတိပြီးမှဟောတယ်ဖြစ်ရမှာဒါကြောင့်မလို့စားစရာရဲ့ဝတ်စရာရဲ့နေစရာရဲ့ဟောတယ်ကျင်းမယ်မိဝဲစရာရဲ့လို့ဆိုတဲ့ပစ္စည်းလေးပါဟောတယ်ချင်ရမယ်ဖတ်တာပဲဟောလားတယ်မပဲမတိသေးတော့ချင်ရင်နိုင်တာပေါ့နော်တယ်မပဲဒါမလို့အဲ့ဒီချင်ရင်တာကိုမတိသေးပဲအလေးကျင့်လောက်ခွန်များရင်တော့တယ်မသူဟာဒီလိုအကြောင်းရှိရှိကလားဟောပါဆိုအကြောင်းချားရတာပဲဟောလားတယ်မပဲအเจ้าကိုမတိသေးဘူးပဲလို့လည်းပဲ
我说啥家伙别闹啥钱的是吧对吗他啥钱来不要对话他啥嘛来不要对话了对呀对吗好多了对吗哎哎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 啥见得是嘞？人家五个大都差了，我呢？怎么别？啊，五个差嘛，大家差六六皮肤。怎么？啥六皮肤？哎，我皮肤都是些弄啥的，我呢？怎么？啊，手机来打的。怎么别？我边来打的呢？怎么？别的也打呗。怎么别？我六点来下午，我六铺。好的。我六点进去讲我们，我们就关边来打的。好的。怎么别？啊，表里来提单元的嘛，那个。够了哇！表在哪里来？没表。好的。表也，表也，地也，是的。有的还是表，有不好，好有的是明显的。怎么的？表哪里有喂？怎么的？表哪里有喂？你哪里有喂？好多好多。怎么的？哎，有个叉叉叉叉表。怎么？老外的。怎么？哎，他那哎，表姐啊，我弟弟啊，那边的回来了，好不？怎么的？我要看弟弟弟呢？怎么的？我要看弟弟弟啊，他这个老板都跑偏了，给你咋撇他了？好的。我跑偏了，那我一年没撇他了，弟也撇他了。怎么的？他老家人哈喽，这个弟啊，我的。怎么？哎，哎，老弟啊，我打。这里这里咋不好过呢？怎么？哎，这里这边老来打我呢？怎么的？我都好过啊，好家。怎么？我这里细腻的呢？怎么的？天天想的天天也漂亮，好呗哈。怎么？都漂亮漂亮。怎么？这个都来漂亮打呗。怎么？这都来漂亮呗，是漂亮我拉的。好对的。楼下细的啊，楼打了楼下的漂亮的呗。对吗？他不像对面偏嘛？对吗？哎，对面的来白马那个呗，俺那偏那对面去了偏嘛来了？对吗？都为偏大好啦。好管偏。都楼顶那楼大呗。楼顶那哈楼大呗，好多。楼顶那我楼户我喏。对吗？楼顶那楼我喏。对吗？出生的到五月生的，天里的那个老水来的，古有干样的偏水，好的嘛。我们那碰没他的，我那家有天不早来堵你了。好大哇！哦，大王地里路那边了，强大来的，哎，神奇来的，哎呦，我这看来路也偏来了，还比较多。怎么的？好的，哎，那多个，高嘛那边呢？天天啊，你的，啊，我的天哪嘞！到以后，公公也到以后啊，不过来天啦，皮巴巴来啊，碰你的天哩啦，啊，然后就啊。老爷，我准备嘛，就我这边，这边边对墙，细细的嘛，对不对？啊，这个鱼，啊，这个鱼啊，多大了？是，没多嘛嘞，千里啊，里头到鱼那里，到鱼，到鱼，我来吃鱼嘛，吃了不？今年里都吃哪的？碰到你了？啊，那边没，边没来，我说这个空调，你昂都鱼嘛，小小鱼嘛，拿了碰到的。好的，这个了了呗。多多不打文字啦。哎，多多高了。多多说的，我说多多高了咯。好用高呢，这个啊！我等你两个，我超回家来的。哦，如果我们啊，当家的门呢是，当家没洗了，洗了看家了，如果那么啥也没那个，我超到回家来，我同家的，第二个就同回家来了。哦，回家了，家了。跟不中我们比完呢，我比来把没什么，我来比。好啊，这个了。嗯，哎，路到底啊嘛，不要。不讲嘞，哎，路底啊，喏。啊，不讲嘞，这个底啵，哎，叫过来新皮啦。新皮啦，啊，不讲啊，好路么是嘛？本身你撇他啦，我往年弄下来，撇用没撇呢，那都来你这边来的，你说没撇呢？嗯。啊嘛，不用的，你不用呀个，你说来俺们开用，怎么弄嘛？我来开嘛，撇嘛，什么？开奶奶，撸奶奶，撸的多差了。我讲啊，靠，我听人啊，对，够，听你来撇的，讲你来先的。好的，好的，这个，有的还老点大水，老不老吧，老浅吧，喏。怎么的呀？还老小点大水，小不小嘛，喏。好吧。老点大，老点大，老大，少大呗哩。怎么？我老点大，我少大，少大呗哩。怎么？老点大，我老大，少大呗。哎，老老水。怎么？都那都那还老点够吃米了。够吃米了，够吃大了。好的。妈妈给这个阿姆吃掉。
ဟုတ်တယ်အပိလို့သူကတော့သူ့ကိုတတိကောက်မလုပ်နိုင်ဘူးတမန်ပြန်ဟုတ်တယ်နော်သူချစ်တယ်ငပိလည်းဟုတ်တယ်ငပိကလည်းသူချစ်တယ်ဗျတမန်အဲသူမားလို့ဘလို့သာသူမရှိလို့လို့ဘလို့လောက်တီလို့လောက်ကလောက်တာလေတမန်ပြန်သူ့ဘီကိုသူလည်းချစ်ပါလားချစ်တယ်ဟုတ်တယ်เราจะน่าสวยเลยเว้ยตัวชาวดาเว้ยตัวนี้มันน่าใส่วิถาเลยใช่มั้ยตัวเราไม่ลงได้ตัวยาเราไม่ลงได้หรอกงายาวอ่ะสู้ตัวที่ยาวตัวใช่มั้ยพี่เออลงได้ตัวใช่มั้ยไอ้ขาจ๋าก็เลยมาอเมียตุพนักก็ยังไม่ใจรู้สึกไม่กันจ้ะโอเคไม่ชอบพนักตัวแล้วต้องยังไปอยู่เนี่ยมีเนี่ยไม่ตุยเลยโอเคဟုတ်တော့သူသူတက်ကိုရောင်းလိုက်တဲ့ဖြစ်ကိုပဲဘယ်လိုတည်တာလောက်တာလဲလို့ခေါ်လို့ပြောရတော့တော်ပါဗျာဒီလိုရတယ်ခင်ဗျာတော့ဒီကောင်ကဒီလိုသားလေးကိုတော့ခက်တယ်